အဲ့လိုပဲပွဲစတယ်ညီရယ်နော်စပြီနော်ဘာကြီးစပဲစထုံးမယ်ဗျအမရပါတော့နော်ဘာကြီးစပဲစဝမ်းလက်ပါဗျာနော်ဘာကြီးစပဲဘာကြီးစပဲလုံးပေါက်သွားတယ်နော်ဝမ်းလက်ပါဝမ်းလက်ပါညီမင်းတို့တောင်ပြန်တစ်ချက်ရှိုးနေသူစားပဲကောင်းတယ်လက်ပါအဲ့တော့စတော့လုံးပေါက်တော့ကြောက်တော့ဘာလို့ကျောင်းလေးတို့ကတော့ကျောင်းမဲပေါက်ပြီးပြီးသွားတာဘာကြီးခေါချိုးဟေးမကြည့်ကြိုင်ပြန်တော့လုံးပေါက်เดี๋ยวเปลี่ยนคันซะแล้วไอ้มันของชุบเปลี่ยนคันแล้วมาเด้อโหบ่แล้วว้ามาเนาะของชุบโอเคของชุบนี่จี้อ่ะมั้ยเปียเนาะบะกะวันเช็คก็ล้มซ้ำมั้ยล้มซ้ำมั้ยเนี่ยล้มซ้ำมั้ยเนาะของชุบโอเคเนาะโหโอเคบอดี้ดี39คนน่ะไม่ใช่ไล่ตะมาดิตะเม็งแน่ไปแล้วเปลี่ยนคันซ้ำมั้ยนี่ครับพี่ฮะเอ้ยเฮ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 ้ยมะกะดะวันมาวันละมาวันละบาวันละบาเนาะกูไปแล้วจะมาซ้ายอ่ะนะเนาะชุบแล้วชิวมาแล้วพี่ก็เน้นให้แล้วเอ้ยเอามาแล้วเนาะตะบอดละตะไวันชิดสวนแล้วกันช่วยด้วยมาเนาะดะวันมาตะไวจะเนาะเนเน่อ่ะเวลาเราจะเลยกูชุบได้ยอดเลยนะเนาะตะไวเนี่ยเล็งตานี่ก็เปลี่ยนไล่อัพไปแล้วกูชุบอยู่เลยใช่มั้ยเดี๋ยวไปเดี๋ยวไปเดี๋ยวไปอืมเฮ้ยจะซาบะบ้าเออมาดูบ้าเราก็ซื้อมาเนี่ยดูก็ก็มาออบาสามีเลยเดี๋ยวลงรูปอย่างไรอ่ะตาอยู่กันเลยรู้สิแหละဒီရောပြောင်းလဲရမ်းမြန်တယ်နော်ဒီဘာကြီးလည်းပဲပြောပါကြနော်ဒီဘာကြီးလည်းပဲပြောပါကြဗာကြီးသားပဲကဟိုနှစ်ယောက်ကဘာနဲ့ပေါ့မလဲကွာခုနကတလုံးတော့ငိုင်းမိပါဘူးပေါ့အော်ကျွန်တော်ပြောတော့ကတော့လည်းလုပ်လိုက်တာပါစာပြေတလုံးပေါ့ပြီးပြီးပါကောင်းတယ်ဖိုင်လေးပဲဖြစ်ပါတယ်ဟဲ့ဘိုင်းချစ်စာပြေပါကြနော်နောက်လုံးထထုံးပဲကြည့်ရမယ်ไฮไลท์มั้ยถ้าดูไฮไลท์ด้วยไอ้ชิเกะกองชุบจี้เหมือนกันเนาะถ้าป่าวมาไฮไลท์ป่าวด้วยด้วยมาดูว่ามาเนาะดูว่าเปียวอ่ะเนาะกองชุบอ่ะเดี๋ยวชิมะกระแดดก็ไม่ดีอยู่ดิล่ะกองชุบอ่ะเรากูได้พันนี่ตัวแค่ชิมะชิมะใหญ่เนี่ยดิว่ามาเย้ยมาเนาะนี่มาเนี่ยเล่นมาเนี่ยป่าวได้เปียเนาะเล่นมาเนี่ยตีเนี่ยဒီကတော့တောင်းတော့ပါတော့ဒီဘာကြီးကတိုင်းတော့တောင်းလိုက်ပါကြတော့ဒီဘာကြီးတော့တော့နောက်တစ်မှတ်တက်သွားရတဲ့3ဦးပါမှာဒီဘက်မှာခေါင်းကျော်ကစီးပိတ်ထားတယ်စီးကြော်လို့မရဘူးဟာသူတရရတာနော်ဟာလုံးမလည်းမဲနဲ့သူ့ပိုက်ပဲပါလို့လားမင်းမေးလိုးလို့လားဟာလိုးမလားရဲ့အေးလိုးရဲ့မဲဆဲတာတခေါမှမပါနဲ့ဆဲเออว่ะเสียดายเว้ยอย่าดีดิเราวีตัวอีเว้ยเนาะ1 2บาบักซาเปเชิง1 3บาบาเนาะ1 3บาเนาะบงตะลงเว้ยมาเลยเล่นมาเล่นมาเนาะอินเตอร์เทนเมนต์เดี๋ยวออกไหนฮะปกูมา1 3บาไปอัพเปเลยกูโอเคป่ะกูเนาะเปียวไปมาเนาะ3 1มาเปียวมาเปียวเออเสร็จแล้วแม่บ่เว้ยအဲ့ဒါကြောင်းသားလေးတစ်တိုင်းဘက်ကရှိပါမလားတစ်တိုင်းဘက်ကရှိနေလားအာဟေးမိပါရယ်ဆင်သွားရယ်နော်ဟေးဘယ်လိုလဲဘယ်လိုလဲဘာလို့ရောက်ရှိသွားရယ်နော်ဒီဘာလို့အမှတ်နိုင်နေဗျာတိုင်းတော့ကိုမေထောက်တာနာဘောလို့ဘောဝမ်းပါဘာဝိပြေဟာရှင်းပါတော့ကျွန်တော်အားကြရတဲ့နော်ကျွန်တော်တော်တော်လေးရှိသွားရယ်နော်ဟုတ်ရစ်လဲခေါကရုံးပါထပ်ပေါက်နေတာနော်ဝိုင်းကစားပဲကတော့တကယ်ထပ်ပေါက်တယ်ဘိုင်းမျက်နှာရှုပ်နေတာပြောတယ်လို့စားပဲကမြင်လေကတော့ဖိုက်ဝမ်းပါဖိုက်ဝမ်းပါဟောငါလုံးပါလားဇိုးဇိုးဆိုတဲ့ကောင်ဆဲတဲ့ကောင်ဒီမှာမင်းပထွေးရရုပ်ကြည့်ပြီးတော့ပါလို့တာငါလုံးပါလားမအေးလို့ရဲ့
ဆင်းပြန်ဆဲပြီကိုမဆဲတဲ့လူမဆဲတဲ့ဆဲလို့ကျွန်တော်ဆဲရမှာကိုမဆဲတဲ့ကျွန်တော်မပြေကြရင်မင်းပြေကြမှာလေငါပြေကြမှာမဟုတ်လားလဲလိုက်တာကိုမဆဲဆဲတာကိုမဆဲကျွန်တော်ဆဲရမှာဘာဘူးဘာပြေတာလဲကကိုမဆဲရပြီနေကိုကနေချင်တယ်ဝင်တော့တော့ပေါ့ကိုပြေပါရာကွင်းချင်ကျွန်တော်မကားပြီဟုတ်တယ်ကျွန်တော်ကလေးစိတ်နေတာကိုပြန်ပါပကြလေအစီရဆိုရဲရဘုဒ္ဓဘာသာတဲ့ကိုကြီးလားနိုးတဲ့ချီကျော်သွားတဲ့အတွက်ဆက်မချိသွားရင်တော့ဘာမင်းလာရေနော်ဟုတ်ပါမှာနော်ဝိုင်းစားလေးပြန်ပြန်ပါဟုတ်မလားနော်ဘယ်လိုလဲနေနေကျူးတူစစ်ပါကဲတူစစ်ပါလေနော်တူစစ်ပါနော်ဝိုင်းချကတော့မလာလက်ပြမို့ကောင်းချုပ်ပြအပြင်းမြင်ရကိုအဖုံးနဲ့ထွက်လာပြီအပြင်းမလာကြည့်ရဲ့အာပပဟိုကလာပြီးတော့ဟာကြောက်ပြောလိုက်ကိုတောင်းမှမာတယ်တဲ့အာကျေလို့လိုက်ကိုကမင်းမေကိုတွားပြီးတော့ညာလှုပ်လာလို့လားအာလုံးမလာအာကအဲ့ရတားကျွမ်းတာလေဟိုတယ်မှာသွားဟုတ်လားဟုတ်လားညဟိုတယ်မှာဟိတ်တယ်ခိုက်ကိုကြတော့တောင်းပါနဲ့ငါကြတော့မတောင်းပါဘူးကိုမဆဲရတယ်အဲ့ဒါလည်းမဟုတ်မင်းကိုကြတော့တောင်းပါနဲ့ဟယ်လိုမက2စစ်ပါမက2စစ်ပါကဲနော်ဟာရဲ့စာပေကိုတော့2စစ်ပါအဲ့ကနေရောက်ဘူးစတိုင်းတစ်စက်ကိုပြီးတော့ဟိုကရောက်သွားပြီဗျာနော်ကဲကောင်းပါရဲ့ဗျာနော်ဘောဟာဒီမတဲဗျာမက3စစ်ပါကဲရန်သွားရင်30ခေါင်းသာသာကြီးပဲ30ခေါင်းဘုံမြတ်ပါလေဒီကျေမှုရှိလားတဲ့ဒီကျေမှုရှိပါလားနော်ဖုန်းတော့မပါသေးပါဘူးဇော်နေဘောကဲဒီနေ့ဘောကရောက်စီဖို့မရှိလို့ချင်းဝင်တော့မလာနိုင်ဘူးဝတ်တီပဲတခါလေးသွားတယ်ဘယ်အခဏခဏမလုပ်ရဘူးကြည့်ရလို့ဟောပါလေခဏခဏအဲ့လိုပြန်လာ3ပါဒီလိုကြချက်တယ်လေကောင်းကြောက်ကချင်းမွေးရသားကိုဖြတ်တယ်လို့ပဲတဲ့ဒါချင်းမွေးတကယ်ကြည့်ရင်နေချင်းတဲ့ဘွဲတွေကြည့်ပါဒါချင်းဖြတ်တယ်ဇာတာတွေဟိုဟာတုတာတွေမလို့လေကောင်းပါကြလေ7 2ပါနော်7ပါဆိုင်ပဲမလို့ကဲပန်းလိုက်ပြီနော်ကျွန်တော်ပန်းလိုက်ပြီကောင်းတာပါအာလုံးပါဆက်ပြီးအေးကြီးပါဗျာအေးကြီးပါဗျာနော်ဟာစိတ်ကူးတွေမန်းနေတာဘိုက်ချစ်ပါလေဘိုက်ချစ်ဘက်ကပဲကြာရစိတ်ကူးတွေလောင်းလာနိုင်တော့အာကတော့အေးကြီးနေဘိုက်ဆာဘက်ကဒီနေ့ရောက်လို့တော့တသားကြီးတော့ဘာကြီးပဲကမရတဲ့လူတွေစိတ်ဆိုးတဲ့လူတွေရှိလားရှိရဲ့ရမ်းပါဘုရားမှာဟမ်ဘာကြီးပဲကမရဝိုင်းမင်းကဝိုင်းရှိကောင်းကြမတွေ့ဘူးရလားမတွေ့ဘူးအဲ့မင်းဘာဖြစ်ဒီဘက်ကမဆွဲလဲဆွဲပြဆွဲပါဦးဘာနဲ့နိုင်မလဲဘာဘာကြီးကစားပေးမှမရှိတာတော်တယ်ချောလောက်ပါရင်တော့မတွေ့သေးဘူးမအိတ်3ပါနော်အိတ်3ပါအဲ့မှာနောက်တစ်လုံးပေါက်သွားပြီ93ဖြစ်သွားပြီတွေ့လားအဲ့မှာ93ဖြစ်သွားပြီပေါ့မယ်ပေါ့မယ်ပေါ့ချိုးလို့ပေါ့ချင်3 8ပါမာ3 8ပါဗျာတော့မာ3 8ပါ3 8ပါ3 8ပါဟာလုံးမတူမာဆောက်နေကြည့်လို့သူ့အိမ်ပြောင်းနေလားအင်ဂျီကြီးရောအင်ဖြစ်ရင်အဲ့ဒီကဘာက83ပါမအဲ့83ပါနော်83ပါနော်ဟုတ်ပါနော်တော်တယ်လက်ငင်းငင်းနေပါတဲ့ဟုတ်ကဲ့ကျွန်တော်ပြောလိုက်ပါဘူးအေးအော်မကြည့်ဘူးကြည့်ရအောင်ကြည့်တယ်ပါဆာဗေချိန်38ပါကြည့်လို့38ပါနော်ဒီလိုလက်ပြုတ်ပါပါစပယ်နေမဖြစ်တာကိုကျနေတော့ဆောပါတဲ့ရောက်တယ်အာရဲကြီးနေကွာအဲ့ဒါရဲတဲ့အောင်ရဲကြီးနေခိုင်းလိုက်ပါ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 ပ
8 4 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 8
ကိုယ်ကဝင်မပြောပါနဲ့ကိုဟဲ့ကိုတို့ကိုတို့ရဲ့စီကံလေးပြောပြတာလိုက်အခုတို့အကုန်ပြအောင်ဟုတ်တယ်ဟုတ်တယ်မဟုတ်တို့နားမလဲရလို့မြန်မာသားသိနားမလဲရလို့မဟုတ်ဘူးမပုတ်ပြန်ပြန်ရဲ့အဲ့တော့တော်တယ်ကောင်းကောင်းသိပါနော်တော်သေးမေးစီပါတော်သေးတော့တော်ဘုလုံးမမဖန်ဘူးဘတ်ကြော်သွားတာအားမဖန်မှာတော်သေးသုံးလုံးသိခဲ့ရတယ်
ဟုတ်ပါတယ်ဘောဘောကိုဒုစီကနဲ့ကျေနုစီကိုတက်မလိုက်ရပြီဟိုပါလိုက်ပါအများကြီးပြောနေတယ်စီကဲဒီကွင်းဒီစီကဲမယ်ရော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 အထောက်မယူဘောကောင်းလို့ဘောဘောနဲ့လဲနေတာလည်းမဖြစ်ဘူးဟောကိုပုံးတာကြီးထုတ်လိုက်တယ်အုံပြုတ်လိုက်ရောအဝေးပြေးဝေးပြေးလာတော့အော်ပေါ်ပြေးလာတော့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 ပေါ်ပြေးလာပါနဲ့ပေါ်ပြေးပါနဲ့လောင်းတဲ့လူတွေရှေ့မှာကိုတို့တွေပါနီးနေကြလားဘယ်လိုပြရရောက်ပြကားရောက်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 ပေါ်ပြေးဒီဘက်ကတစ်ဆင်ပြေးလားမရတော့ပါကတ်ဆဲပါကတ်ဆဲပါကိုကိုဟဲ့ကိုလူတို့ကောမနိုင်ကောမဟမ်ကိုလူတို့ကောမနိုင်ဟမ်ကိုလူကဲအားလုံးပဲကဲနောက်နှစ်ဖက်လုံးကတော့တိုင်းတစ်ခေါက်ပဲဗျာနော်ဟမ်အားရမရဘူးပါ300ပြည့်ပါကြည့်ရအောင်ကဲနိုင်ကြပါရဲ့ကျန်ပြန်လာတော့ဟုတ်တယ်ဟမ်ဟမ်ရရရရရဟုတ်တော့ဟုတ်တယ်ဘာပြောလဲဟုတ်တယ်ဟုတ်ပါဟေးတော့ပိုက်ကိုဝိုင်းရတော့ပိုက်ကျိုးရတယ်နော်တကားရတယ်7 8ပါနော်တမတ်ပဲမိုးရတယ်7 8ပါနော်ဟေးဝေးပါလေ8 7ပါနော်လာဝေးသွားပါလေနော်တောင်းရအတိုင်း28ပါဩနိုင်ရတယ်ခေါင်းပဲခွေရပါလေလာလိုက်တဲ့ချင်းပါဒီမှာပဲခွင့်ရရမှာကျန်တဲ့လူမရတော့ဆွဲကြပါနဲ့ကိုယ်ကရှုံးတော့မှမလို့ပါမသိခဲ့ဒီဘဘဘယ်8 7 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 8 7
ี่ออนเนี่ยน่ะตะล้วยผิดออกแล้วกว่าบ่ไปจ๋าเลยเด้บ่ไปจ๋าบ่ฮู้ลูกเอ้ยไอ้บ่าบ่มาผิดฮู้ลูกหายผิดฮู้ลูกไอ้เซเว่นมาเนาะไอ้เซเว่นมาบ่ไปจ๋าล่ะแลยันผิดว่าเนี่ยอยู่เซ่เจ้าเปียไปมามั้ยฮะเซ่เจ้าเหรอว่าอยู่มาเลยว่าอยู่มาเลย
Hello, bro. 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 Hello, seven eight 吧，外边呢 ？seven eight 吧 ，seven eight 外边呢？没有。给布布里呢？哎哦，没得路多个人了。哎呀，我老多啊。那现在你们没玩起来？哎，人民币啊？三百一。啊？好便宜啊！他对面。哎哎，好啊！哎，好啊！别闹，不闹。哎哦，没得吧？呢？没丢吧？哎，哦，完了。呀，他打一个谁呢？他打一个谁？亚伟。亚伟。他不打一个谁？他打一个谁？哪一家？啊，这边是哪一家？我不知道。我不知道哪里有没有啊？我不知道。谁管的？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 哎呀，不要姑娘，把一个谁打一个出来。他不说话，他不说话。不要不要！他不要！好歹过来，你来招手啊！老百姓呢？啊，要个来年你是 idea 不落来的。好。搞嘛！别老白了，不叫我。来，叫我嘛！来，哎妈，不叫我。不能叫我嘛！来来来，不要不能叫我。来，哎妈，来，哎妈，不能叫我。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 他这种啊，讲的，谁都讲不如讲，啊，谁都讲不如讲的呀。好，妈的，你妈的，来一个，头面讲了呗。来了，好。来一把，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 好吧，来一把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 ，高嘛呀，厉害呗，厉害，包着包着，高嘛呀，来一把来一把呢，我搞着，一把，给白话了，没得直接多一遍咯，那来一家呢，亲友的嘛。你好啊，你好，阿罗哎，来吧！哎，来吧！来吧 ！OK 吧？来，稍微通一下了。哎，来吧！这包不能放心的。好的。哎，稍微来左一点了，来稍微来，哎吧，打打打打了，打了。啊，打了，打一张了没有？哎，打一张没打完。哎呀，师傅，这是。哎，高老人啊，中央高老人了。来，高老人啊，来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 
ye le ong sau ba pwa yi sau ba ye le ong sau ba pwa yi sau ba dai cha daw lu bya no ma ka lu ne chi lo lu ji dai chi ne lo bya ဝေးသွားတယ်နော်ဗျာနော်ဘာကြီးစပ်ကတော့သူ့ကဝေးသွားရဲ့ဗျာဘာကြီးလက်စစ်ပြေးပါဘာလို့လဲအဲ့ဒါဘာပါတယ်ဗျာနော်ဒါအတူဝိုင်းပါနော်ဝိုင်းပါမက11 8ပါ what 8ပါတော့ဘွေးရတော့ခဏပြေးတော့ခွေးတာကြီးတယ်တော့အော်ပါခံရဲ့ကိုတော်တင်ကတော့ဘွေးခဏပြေးလေးလက်မောက်ခုံပုတ်ပါမယ်လေးပါလေးပေါင်းရင်လေးရခလေးလေးဒီဘပတန်းငါးမျိုးပါတယ်နော်၄သိန်းကယူထုတ်အချက်ဘူးကွာလှလိုက်ကတော့လက်ကြီးတက်လာအချက်ဘူးကွာရလှလိုက်ကတော့ခေါင်းလက်ကြီးတက်လာကြာချက်လာဒါချက်လာဒါချက်ဘယ်ရောက်နေလဲဒါချက်ဘူးလေဘယ်လိုရောက်နေလဲမသိပါဘူးလေးလာအော်လိုင်းရအောင်အဲ့လိုင်းရမယ်လေအဲ့ဝမ်းပါအဲ့ဝမ်းပါโอเคတူတိုင်းကတော့ရှင်းပါမှာကြံခဲ့နေပြန်နော်ရှင်းမနဲ့ queen ချိန်ပြီးတော့လိုက်တော့ရှင်းမကနေမတက်သေးဘူးပြန်နော်အဲ့လေးပါမှာအဲ့ဝမ်းပါဘီဂျီလေးညာတော့ဒီကွာလေကြီးလည်းများဗီဂျီလည်းများဘွယ်ကဗီဂျီတော့တက်သေးတယ်ဗျာနော်ဒီနေ့ခုံနေရတဲ့ဘွယ်ပြန်နော်ဝမ်းအဲ့ပါဟုတ်ကဲ့ပဲကျေးဇူးပါနော်ကြောက်ရအောင်ခင်ဗျာ8ပါဝီးတော်ပြန်ပါဘာကြီးဆက်မလဲဆက်ပြီးတော့ဝီးတော်ရဲ့အတွက်ဆက်ပြီးချိန်ပါ8ဝမ်းပါ나가ထိတာလေပါနော်ဆောပါရရုံးတဲ့ချက်ကတော့ကြောက်ရတယ်ဆိုတော့မနာထိတာပါနော်ဝင်းကိုပွဲတွေလိုက်လောင်းထားတာကိုပုံထားပါရဲ့3ချက်ကွက်ပါ3ချက်ကွက်3ချက်ကွက်ထိတာနော်ဟာညီလေးတော်တယ်လိမ့်ပါလေးရဲ့လေးလေးရဲ့ပါပေါ့ပါတော့ဘာပြည်ဟမ်ပေါ်လေးလေးပဲအိပ်ပါလေမီလာနဲ့ပါတာနဲ့ကတော့ပိုက်နဘေးလေးလေးပါပါအေးပြန်ရောင်းလာတယ်အင်ဂျီလေးပြန်တက်လာပါလိမ့်မယ်နော်ဟုတ်ပါဘူးဘာမကတော့အိမ်ပါကေဘာကြီးဆော်ဗီတော့ပေါ်လာတယ်အိပ်ပါနော်အဲ့လည်းလဲမှာပါလေဟုတ်ကဲ့ပါတော့လင်းနေမြန်ကြီးပြပါဝိုင်းနိုင်ပါလေတဲ့အပဲကမဟုတ်ကဲ့ပါဗျာတော့ကျွန်တော်ပြောရတာအေးဆေးအေးရောက်ပါလားရောလို့ခတ်ပါရနော်ကမောင်ထွေးโอเคပါဘာကြီးဒုံဒုံလုံးပါကောင်းပါတော့ကောင်းချော့မြန်တယ်ဗျမပေါက်တော့ဘူးမမြင်တော့တည့်ရတာနဲ့ကိုဟားတော့ကာလိုက်ပါတယ်လေဗင်8ပါဒါကလည်းပေးဖို့ပြန်လာအောင်မယ်အေးညီလေးပြန်လာရပါစောင့်နေရောနော်လေဗင်8ပါလေဗင်8ပါလေဗင်8ပါနော်ဘာကြီးဆက်ပါလားเออคุณท่านนี่โอ้ผักกันได้เลยเนี่ยเนาะโหมาช่วยได้เลยเนาะไล่เลยเนาะโหมาเนาะกูจะนี่กูเข้าไว้เนาะกูจะนี่อ่ะตาพลัดท้องใส่เอาตัวนี้นี่แหละมาบวยชื่อเนาะเอ๊ะเส้นเนี่ยตุ๊กเข้าหน้าไข่ลงไม่ได้หรอกเนาะเจ็บป่วยเปียဝေးသွားရပြန်နော်ဟုတ်ပါဗျာနော်ဒီလာနေတဲ့ပတ္တန်နဲ့ဒီကတော်တင်လိမ့်ပါလေကလေးလေးနဲ့ပိုင်ခွန်းပေးလက်မလေးလက်မပဲရှိပါရဗျာနော်ဟုတ်ရပါဘူးဟုတ်ပါရဲ့ဟုတ်ဟုတ်ပါဘူးအဲ့ဘောတက်နေလာရမနော်ခဏသာသမီးတော့ကရမရောက်တော့ဗျာကြားရရနော်အေးဟုတ်ပါတိုင်ပြောတော့ရှင်းမနဲ့ခွင်းချင်းပြီးတော့ရှင်းမကနေဓမ္မမပြတ်သေးဘူးနော်ဟုတ်တိုက်ပါဗျာနော်ဟောကတိုက်လာတဲ့ဘိုင်ကတော့အမကပုံပြီးချောက်သွားရနော်ဟုတ်အိတ်ပါဟုတ်အိတ်ပါအေးဘာကြီးဆက်ပဲပါနော်ဒါသေးရဗျဟုတ်ကဲ့ကိုပြောပါနော်အိတ်ဟုတ်ပါ
ဘာပဲချိန်အေးဟုတ်ပါအေးဟုတ်ပါနော်ခိုင်းကိုဘယ်တော့ပြန်လာမှမေးဘူးလားသူပတ်စပို့မရှိတော့ဟာသူအောင်လန့်ခုတ်တက်မှရအောင်လေရောက်ပါတော့တော့ဒီမှာပြပါမိမ့်မယူပါမယ်နေရတော့မိတယ်ကနော်လိမ့်မလေးကကောင်းတယ်ဗျာနော်လိမ့်မလေးချစ်တင်နဲ့ဖိုင်ချစ်တင်နဲ့ထောင်းတော့ဟုတ်အိတ်ပါဟုတ်အိတ်ပါဗျာနော်မဟုတ်ပါကိုကြလိမ့်မရပါဘူးလေကိုကြနေလေကောင်းငါကတော့လေးဒီပါတော့ပြောနေတာဒီကမှချိုးသွားပြီတော်ပြီးတော့ညနာတက်မနေလို့ဟုတ်ပါတတိုင်းမှာစားစားဝင်တည်ပြီဗျာควายไอ้เนาะโอเคควายไอ้เนาะควายไอ้ป่ะควายไอ้จันทร์เนาะ3 8เชนเนาะมาอยู่เลยเนาะไปยอดว่าจะกางซ้าดิควีนโอ3 8เนี่ยควีนเชนพี่รอตะไทรว่าสมมาจันทร์เนี่ยควายก็รอควายนี่จอกไว้ป่ะเนาะควายไอ้ป่ะควายไอ้ป่ะเนาะအမရဒီပါပေးရမှာပေါ့ပေါ့မပြောနဲ့ခေါင်းချုပ်ကကနှစ်ယောက်ကိုမပေါက်တော့ဘူးညာနော်ဟေးဒါပေချိန်8 point မှာ8 point မှာလာနော်မ8 point မှာ8 point ပါခဲလေးတွေပေးတော့ပါနော်ကိုပါကြီးပြေးလို့ဒါဒီပါသမ်းချက်ဟေးအချက်ပေးပါသဘေတေးပါရနော်တို့သားကြီးရတယ်။ဟိုအိပ်ပါ။သွန်တဲ့လက်ဖက်ပါဟုတ်ကဲ့ကျွန်တော်ပြောလိုက်ပါရနော်။ဟုတ်လား။တင်းမတော့မရသေးဘူးနော်။တော်စီလို့ပွဲပြီးတော့တင်းမဖြစ်တော့။ဟုတ်ကဲ့နော်။သူကတအားရှုပ်ထားကောတုံလေးရအောင်မ။ဟုတ်လား။ဟောင်းနေပြီ။ဒီကတက်တယ်။ဒီကောင်းပြောနေတာ။ဟုတ်ကဲ့။ဟေး။ကြည့်ပါရနော်။အိပ်ပိုက်ပါ။မကောအိပ်ပိုက်ပါ။မကောအိပ်ပိုက်ပါ။ပိုက်ပါဗျာနော်။ကျောင်းပေးပါတော့ကျောင်းငယ်တဲ့လီလာအချားတဲ့ဒီလိုကိုချက်ပေါက်ဖြစ်ပါလေဗျ။ဟေးဒုက္ခတားပေးရနော်ဟောမိုင်းကိုတက်ခါလုံးဝကိုမေးစိတ်မိနေချက်ထိုးရသေးဘာဖြစ်ချင်းဘာဖြစ်ပါလဲနော်ဘာကြီးတော့1 game ပါဗျာနော်โอเคဒါတိုင်းကြီးတော့โอเคဘာအိပ်ပါချက်သိညိမ့်သွားပါလေနော်ဟိုဘာကြီးတော့ချက်သိညိမ့်သွားလေ1 game ပါအေးအားဒီနေ့မဆုံးတော့โอ้ยตาบะเชิง8 point มาดีอ่ะโอ๊ยไม่ร้องเลยดีอ่ะตัวขาลงเชียวอ่ะเซเว่นครับดาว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 นะบัวเราตัวยังนี่ละอาจารย์ก็ตอนเป็นบัวป่ะเนาะนะไปนี่ละมาก็ตอนนี้ก็ปุ๊บเลยนะจะขึ้นเลยนะเนาะตัวนี้เนี่ยตัดละแล้วกูเปาะมามาเลยเนาะโอเคไปเล่นไปนะเฮ้ยเดี๋ยวๆๆ